မူဆိုးတယောက်ဟာလူမျက်စိကနေလုံးဝပျောက်ကွယ်သွားစေနိုင်တဲ့မုံထုတ်တစ်လုံးကိုရှာတွေ့ခဲ့ပါတယ်။ဒီအစွမ်းကိုတိလိုက်တာနဲ့သူဟာအလွန်စိတ်လှုပ်ရှားသွားပြီးအုတ်ထုတ်ကိုချက်ချင်းဆောင်ကအမဲလိုက်ထွက်ခဲ့ပါတယ်။ဒီကန်းနာကိုရောက်တဲ့အခါရေတောက်နေတဲ့မြင်းတစ်ကောင်ကိုတွေးလိုက်ရပြီးတိတ်တဆိတ်ကျိုးကွင်းကိုပစ်ချလိုက်ပါတယ်။ဒါပေမဲ့နောက်တစ်စက္ကန့်မှာပဲမြင်းရဲ့ကြောဘက်ကနေအတောင်ပံကြီးတွေပေါက်ထွက်လာပါတယ်။အဲ့ဒီမြင်းဟာတာမန်မြင်းမဟုတ်ပဲကောင်းကင်ပြန်မြင်းဖက်ကစ်ဖြစ်နေခဲ့တာပါ။လောဘတက်လာတဲ့မူဆိုးကဒီထူးဆန်းတဲ့တရဝါကိုဖမ်းဆီးပြီးရွှေမြောက်များနဲ့လဲလှယ်ဖို့ဆုံးဖြတ်လိုက်ပါတယ်။ပြင်းထန်တဲ့ရုံးကန်တိုက်ခိုက်မှုတွေပြီးနောက်သူဟာဖက်ကစ်ကိုအောင်မြင်စွာထိန်းချုပ်နိုင်ခဲ့ပါတယ်။နောက်တစ်နေ့မှာတော့ဖက်ကစ်ကိုစီးပြီးမြို့တော်ထဲဝင်လာကဒီတရဝါရဲ့တန်ဖိုးကိုစုံစမ်းမှုစူးစမ်းခဲ့ပါတယ်။နန်းတော်အနားကိုဖျက်သွားရင်းအလွန်လှပတဲ့မင်းသမီးတစ်ပါးကိုတွေ့လိုက်ရပါတယ်။စူးစမ်းလိုစိတ်ကြောင့်မမြင်ရတဲ့အုတ်ထုပ်ကိုထပ်မံဆောင်ကနန်းတော်ထဲတိတ်တဆိတ်ဝင်ရောက်သွားခဲ့ပါတယ်။မင်းသမီးအိမ်မော်ကျနေစဉ်ပြတင်းပေါက်ကနေလင်းတကြီးတစ်ကောင်ပြန်ဝင်လာပြီးတန်လောင်အိမ်တစ်လုံးကိုတည်ဆောင်လာပါတယ်။ထိတ်လန့်စရာကောင်းတာကမင်းသမီးရဲ့ဝိညာဉ်ဟာခန္ဓာကိုယ်ထဲကနေထွက်လာပြီးကျိုးဆွဲရုပ်တရုပ်လိုတန်လောင်အိမ်ထဲကိုဝင်သွားခဲ့ပါတယ်။လင်းတက်ကလှောင်အိမ်ကိုဆွဲယူပြီးညကောင်းကင်ထဲသို့ပြန်ထွက်သွားပါတယ်။မူဆိုးလဲဖက်ကစ်ကိုချက်ချင်းစီးကနောက်ကနေလိုက်သွားခဲ့ပါတယ်။နောက်ဆုံးမှာလင်းတက်ဟာအမောင်ဖုံးနေတဲ့ရွှွန့်လုံတော်တစ်ခုစီရောက်ရှိသွားပြီးအဲ့ဒီနေရာမှာကြောက်မက်ဖွယ်တရဝါကြီးတစ်ကောင်စောင့်နေခဲ့ပါတယ်။တရဝါကြီးကထူးဆန်းတဲ့လက်ပတ်တစ်ခုကိုမင်းသမီးရဲ့လက်ပင်မှာတက်ပေးပြီးသူ့ကိုလက်ထပ်ဖို့အမိန့်ပေးခဲ့ပါတယ်။အဲ့ဒီအချိန်မှာပဲမူဆိုးကအမှန်တရားကိုနားလည်သွားပါတယ်။ဒီတရဝါဟာမကောင်းဆိုးဝါးကျိန်စာတစ်ခုအသုံးပြုပြီးမင်းသမီးရဲ့ဝိညာဉ်ကိုညတိုင်းခိုးယူကသူ့တို့သမီးဖြစ်လာအောင်ဖိအားပေးနေခဲ့တာပါ။ဒါပေမဲ့မင်းသမီးကတော့တေဆုံးရမယ်ဆိုရင်တော့လက်မလျှော့ခဲ့ပါဘူး။အချိန်ပြည့်သွားတဲ့အခါသူမရဲ့ဝိညာဉ်ဟာနန်းတော်စီပြန်သွားခဲ့ပြီးတရဝါကြီးကတော့ဝမ်းနည်းစွာကြံ့ရစ်ခဲ့ပါတယ်။ရုတ်တရက်တရဝါကြီးဟာရွှွန့်လုံတွေကခြေရာတွေကိုတွေးလိုက်ပါတယ်။မမြင်ရတဲ့တစုံတစ်ယောက်ကသူ့နောက်ကိုလိုက်လာခဲ့တာဖြစ်ပါတယ်။မူဆိုးကတော့သူ့ရဲ့ဒီနေရာပေါ်သွားပြီဆိုတာမသိသေးပါဘူး။တရဝါကြီးကအရေးတွေကြားကနေခုန်ထွက်လာပြီးသူ့ကိုတိုက်ခိုက်လိုက်ပါတယ်။ပြင်းထန်တဲ့တိုက်ပွဲကြီးဖြစ်ပွားခဲ့ပြီးတိုက်ခိုက်နေစဉ်အတွင်းမော်ဦးထုတ်ဟာရွှွန့်လုံနဲ့ကျသွားခဲ့ပါတယ်။နောက်ဆုံးမှာတော့မူဆိုးကဓားကိုဆွဲထုတ်ကတရဝါကြီးရဲ့လက်တစ်ဖက်ကိုဖျက်တောက်နိုင်ခဲ့ပါတယ်။အဲ့ဒီဖျက်ထားတဲ့လက်ကိုဘုရင်မကြီးထံတက်တဲ့အဖြစ်ယူဆောင်သွားခဲ့ပါတယ်။ဒီလိုနဲ့မင်းသမီးလည်းနောက်ဆုံးမှာလွတ်မြောက်သွားခဲ့ပြီးမူဆိုးကိုအလွန်ကျေးဇူးတင်သွားပါတယ်။အဲ့ဒီအထိမကသူမဟာမူဆိုးနဲ့လက်ထပ်ဖို့တောင်သဘောတူခဲ့ပါတယ်။ဒါပေမဲ့သူတို့နှစ်ယောက်လုံးမသိခဲ့တာကတရဝါကြီးရဲ့မိခင်ဟာအစွမ်းထက်တဲ့တန်ရှင်းသူမတူဖြစ်နေခြင်းပါပဲ။အဲ့ဒီအချိန်မှာဒဏ်ရာရနေတဲ့တရဝါကြီးကသူ့မိခင်စီမှာလက်စားချေပေးဖို့တောင်းဆိုနေခဲ့ပါတယ်။သူတို့ထင်ထားတာနဲ့မတူပဲတကယ်အနေရကြီးကအခုမှစတင်တော့မှဖြစ်ပါတယ်။